ွင်နာတွေဆင်နာတွေပေါ့နော်ဝါသနာပါတယ်ဟုတ်အရင်တည်းကလည်းလုပ်ခဲ့တယ်ပေါ့နော်အရင်တည်းကလည်းလုပ်တယ်အရင်တော့ကဆိုလို့ရှိရင်ကျွန်တော်ဒီတခိုးပြေးဆက်ပေါ့တခိုးပြေးဆက်ပေါ့တခိုးဖမ်းဆက်တော့မဟုတ်ဘူးတခိုးပြေးဆက်ဒီပါတယ်ကျွန်တော်ထွင်ထားတာရှိတယ်အခုကျွန်တော်ကဒီကားကိုဆင်ပေးတာပေါ့နော်သူ့ရဲ့စိတ်ကူးစိတ်သန်းနဲ့ကျွန်တော်ရဲ့စိတ်ကူးစိတ်သန်းနဲ့ပေါင်းပြီးတော့ဒါလေးလုပ်ချင်တယ်ဆိုတာနဲ့ဒါပစ္စည်းလေးတွေမှားပြစ်တယ်ပေါ့ပစ္စည်းလေးတွေမှားတယ်မှားပြီးတော့အဲဒီဟာကိုပေါ့ပြန်ပြီးတော့ဒီမှာပြန်ဆင်တာပေါ့တကားလက်ကင်ကတော့ဒါလီဖန်းရဲ့လက်ကင်ပါလီဖန်းရဲ့တကားလက်ကင်နဲ့ဖွင့်ပြီးတော့ထည့်တာကြောင်းမြန်ပေါ့ဘယ်ညာကိုကြောင်းမြန်ထည့်ပြီးထွင်ထားတာဒါတော့အတွင်းလက်ကင်တကားကတလက်မပဲရှိတဲ့အတွက်ကိုမှန်တယ်မှန်ချကဒီမှာဝင်ကြဆိုလို့ရှိရင်ဒါအောက်ကိုချလိုက်မှန်တယ်ချလိုက်ဟောခလုတ်ပိုင်းအရင်ဆုံးပြောအောင်နော်ဒါကကြတော့ဒါတစည်းလုံးရဲ့ main ပေါ့ဒါတစည်းလုံးရဲ့ main ဒီ main ချထားလို့ရှိရင်တော့ဘာမှအလုပ်မလုပ် main တင်ထားရင်ကြံတဲ့ဒီမှာဟောင်းတွေပါရေးတီးလို့ရမယ်အကုန် silent signal အကုန်ဖွင့်လို့ရမယ်အားလုံးလုံးလို့ရမယ်ပန်ကားတွေပါရေးအကုန်ဖွင့်လို့ရမယ်အဲ top ဖွင့်တော့မှဒီကော lever နင်းအလုပ်လုပ် lever နင်းအလုပ်လုပ်မယ်ဒီ lever နင်းတဲ့နေရာမှာလဲ lever နဲ့ brake နဲ့ဟိုကျွန်တော်ကအခု lever နင်းထားရတဲ့ brake နင်းနေလို့ရှိရင် lever လုံးမှာပေါ့ motor ရက်သွားတဲ့ပုံစံမျိုးလုပ်ပေးထားတယ်အဲ့ဒါအန္တရာယ်သိအောင်ပေါ့နော်ဒါမျိုးလုပ်ပြီးတာဒါတော့ဖွင့်မှလဲသူကအလုပ်လုပ်မှာဟုတ်တယ်။ဒါနဲ့ဟာတော့ဒီအပေါ်ဘက်ကကြတော့ဒီအပေါ်မှာကြတော့ဒါဆိုလို့ရှိရင်ဒါ3 speed speed 1 2 3ရှိတယ် speed 3ကြပါတော့အနည်းအမြန်ဒါကကြတော့အပေါ်ပေါ့ normal မောင်းအပေါ်နဲ့သူကဘတ်နဲ့ဒါဆိုလို့ရှိရင်ဒါဘတ်ဖြစ်သွားမှာဟုတ်ဒါဆိုလို့ရှိရင် normal အရှိပဲသွားမှာဒါကတော့မီကြီးမီသေးပေါ့အပေါ်မီအောင်မီဒါအပေါ်မီအောင်မီခလုတ်ကလေးဒါကြတော့ကျွန်တော်တို့ဒီ60ဘိုးနဲ့သုံးတဲ့ဟာရဲ့12ဘိုးတိုင်းနဲ့သုံးဖို့အတွက်ကဲတိတက်ပြန်ထုတ်ပေးထားပါတော့နော်။မီးကြီးကျန်တဲ့ပစ္စည်းတွေအကုန်လုံးပေါ့။ဒါကတော့ကွေမီးတွေပါ။ဒါကကွေမီးတွေ၊ကွေမီးဒီဘက်ကွေမီးဆိုရင်ဒီအောက်မှာမီးလင်းမယ်။ဟုတ်ဟောက်ဘက်ကွေမီး။ပြီးွားရင်ဒါကတော့ဇုံမီးလေးပါ။ဟုတ်ဒါကဇုံမီး။ဒါဇုံမီးပြပါ။ဒါဇုံမီးပြပြီမယ်။ဒါကကြတော့ silent နေ။ဒါ silent ခလုတ်။ဟုတ်ဒါ silent မီးလေး။အချိန်မှာ silent မီးတွေအကုန်လေးနေပါတော့။ဒါကတော့ဟုတ်ဟုတ်ကလောပါ။ဟုတ်။အားလုံးပါဝင်တဲ့အနေထားတော့အကုန်လုံးလုပ်ပေးထားရတာကြတော့ကျွန်တော်တို့ဟိုပါပေါ့နော် smoking lighter ပေါ့ဒီအပေါက်နဲ့ကျွန်တော်ဒါအားသွင်းဖို့အတွက်ကိုလည်းထည့်ပေးထားတယ်ဟုတ်သုံးလုံးတဲ့ရည်ရွယ်ချက်ကတော့ဟိုပါပေါ့နော်ဒီအခုကျွန်တော်ကဒီကားကိုဆင်ပေးတာပေါ့နော်ဆင်ပေးတာပေါ့ဒီဦးလေးကိုပေါ့နော်ဒီရွာကဦးလေးကိုသူ့ရဲ့စိတ်ကူးစိတ်သန်းနဲ့ကျွန်တော်ရဲ့စိတ်ကူးစိတ်သန်းနဲ့ပေါင်းပြီးတော့ဒါလေးလုပ်ချင်တယ်ဆိုတာနဲ့ဒါပစ္စည်းလေးတွေမှားပြတယ်ပေါ့ပစ္စည်းလေးတွေမှားတယ်မှားပြီးတော့အဲဒီဟာကိုပေါ့ပြန်ပြီးတော့ဒီမှာပြန်ဆင်တာပေါ့အဲဆင်ပြတဲ့အကြောင်းရင်းရလဲဒီလေးလေးအဲ့လိုပေါ့နော်ကျွန်တော်တို့ဘက်ကနေပြီးတော့ဒါဆင်ခွင့်ရတော့ဝါသနာကတော့ဘယ်လိုပြောမလဲဆိုတော့ဒီထုတ်လုပ်မှုအပိုင်းကတော့နောက်ထားပေါ့နော်အရင်ဆုံးဝါသနာရတော့ကျွန်တော်ကဒီဖွင့်တာတွေဆင်တာတွေပေါ့နော်ဝါသနာပါတယ်ဟုတ်အရင်တည်းကလည်းလုပ်ခဲ့တယ်ပေါ့နော်အရင်တည်းကလည်းလုပ်တယ်အရင်တော့ကဆိုလို့ရှိရင်ကျွန်တော်ဒီတခိုးပြေးစပ်ပေါ့တခုပြေးဆက်ပေါ့တခုဖမ်းဆက်တော့မဟုတ်ဘူးတခုပြေးဆက်ဒီပါလေကျွန်တော်ထင်ထားတာရှိတယ်ဒါပေမဲ့ဒီမြန်မာနိုင်ငံထဲမှာပစ္စည်းရှားပါတယ်ကျွန်တော်သုံးမဲ့ပစ္စည်းတွေပေါ့နော်ရှားပါတဲ့အပေါ်မှာဒီတရုတ်ကနေပြီးကျွန်တော်မှားတယ်ပစ္စည်းမှားတယ်ခြားချက်တွေပါရအမောက်များတယ်ဒါကြောင့်မထုတ်နိုင်တာတချို့နောက်ပြီးတော့ဒီမှာပေါ့နော်ကျွန်တော်တို့ဒီမူပိုင်ခွင့်မူပိုင်ခွင့်ပိုင်းကြတော့လေကိုကထုတ်နိုင်ရင်နည်းနည်းလေကိုကထုတ်လို့နိုင်ရင်နည်းနည်းဒါပေမဲ့တကယ်ထုတ်သွားတဲ့လူတွေကြတော့ကိုကငုတ်တော့မိသွားတယ်အဲ့ဒါကြောင့်မလို့ဒီညာနာမူပိုင်ခွင့်လည်းမရှိဟိုတင်လို့မရဘူးเนาะအဲ့အတွက်ကြောင့်မလို့ကျွန်တော်ဒါတွေလည်းမလုပ်တော့ဘူးအဲဒီဟို project ကလေးတွေကတော့ရှိတယ်ပေါ့ကျွန်တော်ကចောင်းစင်တော့မဟုတ်ဘူးဆယ်တောင်းပဲဒါပေမဲ့အဖေ့စီကနေပြီးတော့အဖေကကြတော့ကျွန်တော်တို့ဒီ line tire တို့ဘာတို့ပေါ့เนาะ line tire ကိုတဲခဲ့တဲ့နေရာမှာလည်းကျွန်တော်အဖေကဟိုဒီမိသမားပေါ့เนาะဒီကျေးရွာမိလေး project တာဝန်ခံမှုအဲ့လိုနေရာမှာတာဝန်ယူခဲ့ရတယ်ပေါ့အဲနောက်ဒီ electronic ဘိုင်းကိုလည်းကျွန်တော်တို့ဒီကဒီ electronic license နဲ့ပါနဲ့ဟိုအရင်ကတော့ထဲတော့မီယိုဖလာပေါ့မီယိုဖလာအလုပ်လေးတွေပြန်ပြီးတော့အမွေရတာအဲအမွေရတဲ့အပေါ်မှာအခုနောက်ပိုင်းကျတော့ဒါ ID key ဖြစ်သွားပြီဆိုတော့တဖြည်းဖြည်းနဲ့ single single ပေါ့နော် leader license ရတာကားတင်တန်းနဲ့ပတ်သက်လို့တော့ကျွန်တော်မတက်ဘူးကားတော့မောင်းမှုတယ်မောင်းလို့မောင်းတက်တယ်ပေါ့နော်
ကားနဲ့ပတ်သက်ပြီးတော့တင်နှမ်းမတက်ဘူးဒါပေမဲ့ဒီဘယ်လိုခေါ်မလဲဆိုတော့ YouTube ထဲမှာပေါ့ YouTube ထဲမှာဒါကြည့်လို့ရှိရင်တချို့ကလည်းမှန်တာတွေရှိတယ်မမှန်တာတွေရှိတယ်ပေါ့နော်အဲ့ဟာကိုယ်အုံအောင်လိုက်ပို့ပေါ့မိငန်းပြီးတော့ဒီလိုပဲပြန်ယူထားတာပေါ့ဟုတ်ကဲ့ကားတွက်ကတော့ကုန်ကြစေးကတော့ဟုတ်ပြန်ဟိုလောက်သွားတယ်ပြန်ပြချင်း80ပတ်ချတယ်ပေါ့နော်80 90ပတ်ချတယ်လောက်တော့သွားတယ်ကုန်ကြစေးကအဲ့လောက်တော့သွားတယ်ဟိုဒီကားကဟို public land တွေပေါ်မောင်းဖို့အတွက်ဆိုလို့ရှိရင်တော့ license လိုတာပေါ့နော်အခုလောလောဆယ်ကတော့ဒီမှာဒီလူလေးရဲ့ပေါ့နော်ဒီကလေးကိုဒီအကြောင်းအတွက်ပေါ့နော်ရေစူးပြီးတော့ဒီအကြောင်းသူအကြောင်းကိုဒီကလေးခုနီးလေးအတွက်ကိုအဲဒီဟာအတွက်ကိုလုပ်ပေးခြင်းနဲ့ဆိုတဲ့ idea လေးနဲ့ပေါ့နော်ဒါကျွန်တော်တို့လုပ်ဖြစ်သွားပေါ့နော်တကယ်တကယ်တမ်း company တွေဘာတွေနဲ့လုပ်ခြင်းလဲဒါပေမဲ့ကိုယ်တွေအနေနဲ့ကကြတော့ဒီလိုမျိုးလုပ်နိုင်တဲ့အင်အားမရှိဘူးလေအဲအမရှိဘူးတကယ်တကယ်လည်းရမယ်ဆိုလို့ရှိရင်တော့လုပ်ချင်တာပေါ့ဒါပေမဲ့ဒီဟာကလည်းဒါ perfect ဖြစ်တဲ့အနေအထားထိတော့လုံးဝစစ်ဖြစ်တဲ့အနေအထားထိရောက်အောင်လို့ကျွန်တော်လုပ်တော့လုပ်ထားတယ်ပေါ့နော်အဲ့လိုအချက်တော့ရှိပါဘူးစတာကတော့လွန်ခဲ့တဲ့3လကျော်ကျော်လောက်တည်းရပြီးတော့ဒီ plan ပေါ့နော်စချတာစချတဲ့အချိန်မှာဒီကလေးလေးနဲ့ပေါ့နော်ကျွန်တော်ကရမောင်ကဆိုတော့နှစ်ယောက်တိုင်ပင်နဲ့တိုင်ပင်ပြီးတော့ပစ္စည်းတွေဘယ်လိုမှားမလဲပစ္စည်းမှားမဲ့ source တွေပေါ့နော် like ကတယ် like ပြီးတော့အဓိကကတော့မြန်မာနိုင်ငံပစ္စည်းမှားတာတည်တဲ့အတိုင်းပဲလိင်္ဂါရီကများတော့လေတေချာကြည့်ပြီးလိုက်ကတော့အကုန်လိုက်လို့တေချာပြီးဆိုတော့မှပစ္စည်းမှားတယ်ပစ္စည်းဆောင်တယ်နိုင်ငံကပစ္စည်းရောက်ပြီးဆိုတော့မှဒီမှာဘယ်လိုပုံစံလေးလုပ်မှာပေါ့နော်ထိတ်ကူးပြီးတော့လုပ်ကြတယ်အဲ့လိုလေးလုပ်တယ်ကြာချိန်ကတော့အားလုံးဆိုလို့ရှိရင်တော့ဒီစင်တာပေါ့နော်ပြင်စင်တာကတော့ဒီမှာဒီဟောက်ထိုင်တာက2လလောက်တော့2လဆုံးဆုံးတော့ကြာပါတယ်စမ်းမောင်းလေးပေါ့နော်ပြန်လုပ်ကုန်ကျန်းကတော့အဓိကပဲကုန်ကျန်းကအဓိကပဲကုန်ကျန်းကအဓိကဆိုတော့အခုဒီအောက်ပိုင်းအတွက်ကိုပေါ့နော်ဒီဘိန်းနဲ့ဖရိန်နဲ့ပါနေတာဒီမှာလုံးဝမရှိဘူးဒီမှာနိုင်ငံကလုံးဝဝယ်လို့မရအောင်အဲ့အတွက်ကြောင့်မှားရတယ်ခုနကပထမပိုင်းမှာကျွန်တော်ပြောသလိုပေါ့ဒီမှားတယ်ဆိုလို့ရှိရင်ကိုရီးယားမသွားနိုင်တော့ online မှာ online မှာလို့ရှိရင်လည်းအလိညာတွေမိမှာဆိုတော့တကယ်တေချာလိုက်ကြည့်တို့နေရာတွေအားစလိုက်ကြည့်ပြီးတော့မှားတော့အဲ့မှာလည်းအချိန်လေးကကြာဒီကြားထဲမှာဒီဟိုကိုဗစ်နဲ့ပိတ်သွားသေးတယ်ပစ္စည်းမှားထားရင်ကိုဗစ်နဲ့ပိတ်သွားတော့အဲ့မှာအချိန်ကထက်ကြာသွားပြန်အဲ့လိုမျိုးလေးရှိကျန်တဲ့ဟာကတော့ဟိုဒီမှာပဲပြန်ဝယ်ရတဲ့ပစ္စည်းတွေပေါ့နော်အကောင်းဆုံးဒီမှာပြန်ဝယ်လို့အဆင်ပြေမဲ့ပစ္စည်းမျိုးတွေနဲ့ဟိုစီပေးထားတယ်အဲ့လိုစီပေးထားတယ်အဲ့လိုတော့လောလောဆယ်တော့မရှိသေးဘူးကြဒါလည်းပထမဆုံးကားပထမဆုံးထုတ်လိုက်တဲ့ကားကိုဒါဟိုပါပေါ့နော်ဟိုဘလိုပဲဖြစ်ဖြစ်ပထမရေးထူပြရမှာအကောင်းဆုံးဖြစ်အောင်ပေါ့အကောင်းဆုံးဖြစ်အောင်တော့ထုတ်ပေးထားတယ်ဈေးကွက်အနေနဲ့ကတော့ထုတ်လို့ဖို့အဆင်ဆိုတာကျွန်တော်အနေနဲ့မဖြစ်နိုင်ဘူးကျွန်တော်အနေနဲ့ကမဖြစ်နိုင်ဘူး။နောက်ပြီးတော့ဟိုတကယ်တိတ်တိတ်ကျပညာရှိနေလည်းရှိတယ်။နောက်ပြီးတော့ဒီလိုပုံကြီးတွေလည်းရှိတယ်ဆိုတော့ဟိုတွေကဘာမှမဟုတ်တဲ့အတွက်ကိုထုတ်လုပ်ဖို့အထီတော့ကျွန်တော်မိရထားရမယ်ဆိုလို့ရှိရင်တော့လုပ်ချင်တာပေါ့နော်။ဈေးကွက်ရဖို့အထီတော့ဟိုအမှန်တမ်းပြောလို့ရှိရင်ဈေးကွက်ရဖို့အထီတော့မစင်းစားထားဘူးပေါ့နော်။ဒါကကျွန်တော်ရဲ့ဝါသနာပေါ့။ဝါသနာအရာဒီလိုလေးထွန်ရတာဒီလိုလေးသူများမလုပ်တဲ့ဟာလေးတွေကိုလိုက်လုပ်ပေးရတာကိုကျွန်တော်ကကြိုက်တယ်။အဲ့လိုပဲတကယ်ချင်းအပေါင်းအသင်းတွေရှိမှကြားလို့ရှိရင်လည်းဒီလိုအလုပ်ဖို့ကံပတ်တွေရှိမှလည်းသူတို့လုံးလို့အစင်မပြေတော့ဘူးဆိုတဲ့ပစ္စည်းမျိုးကိုကျွန်တော်ပြင်နေတာအဲအဲ့လိုလေးပေါ့နော်ကျွန်တော်ဝါသနာပေါ့အဲဈေးကွက်ကိုတော့ဘယ်လိုပြောမလဲကျွန်တော်အဲ့ဒါမျိုးတော့မမြော်မှန်းတတ်ဘူးပေါ့နော်ဟုတ်ကဲ့ဈေးကွက်ရတယ်ပေါ့အဲဘက်ထရီကားထုတ်တဲ့ဟာရေလို့တော့လေကျွန်တော်သိတော့ဟောမရှိဘူးပေါ့နော်ဟိုရောင်းပါဆိုလို့ရှိရင်ဒီ3ဘိန်းဘက်ထရီစိုက်ကယ်တွေပေါ့နော်စိုက်ကယ်ပဲတော်တော်များတယ်ကားပုံစံမျိုးထုတ်တဲ့ဟာတော့မရှိဘူးလို့တော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်တယောက်တည်းအမြင်မှာတော့မရှိဘူးလို့တော့ထင်တယ်ကတော့ဒီကတော့ဘက်ထရီကားဒီလိုထုတ်ပြီးတော့ဖြစ်နေတာပေါ့နော်ကားထုတ်လုပ်တဲ့အဓိကအခက်ခဲရတော့ပုံကျန်းပြဿနာတော့ပုံကျန်းပေါ့နော်ပုံကျန်းကတော့ဟိုဘလောက်ကြီးပဲဟိုပတ်စံပေးပြီးပစ္စည်းကမှားလို့မရတာလို့ပါတော့နော်အဲ့လိုမျိုးတွေလည်းရှိတယ်ပေါ့နော်အဓိကအခက်ခဲရတော့အဲ့ဒါပါတော့ကျန်တဲ့ဘိုင်းကြီးကတော့မရှိဘူးအကဲကြီးနောက်တစ်စီးထပ်ပြီးတော့ထုတ်မယ်ဟင်ဆိုလို့ရှိရင်တော့လက်ရှိတစ်စီးမှာအခက်ခဲတဲ့အခက်ခဲတွေကိုပြန်ကြည့်ပြီးတော့ဟိုလိုအပ်တဲ့အပိုင်းတွေကိုจุတင်ပြင်ဆင်ထားလို့ရတာပေါ့ထုတ်ပြခဲ့ပါစို့ဒါတော့ဒီကားတစ်စီးလုံးပေါ့နော်ဝရင်ပိုင်းအစားဆုံးတောင်းယူပြီးတော့ကျွန်တော်ကြောသမျှဒုက္ခခံပြီးထုတ်ပေးတဲ့ဝရင်ဆရာပေါ့နော်ကိုယ်ငယ်သားဝရင်ဆရာပါကိုရသားပါကိုရပါအပေါ်ဘက်မှာကြတော့ဒါကကြတော့ Viper ပေါ့ Viper Motor Viper Motor Viper Motor ရှိမယ်အပေါ်မှာဒီမှာပန်ကားဒီပန်ကားတွေက original လာတဲ့ပန်ကားတွေမှာကြတော့သူကဖွင့်လိုက်လို့ရှိရင်နှလုံးသလုံးလဲဟိုတချမ်းစီသုံးလို့ရအောင်လို့ကျွန်တော်ဒီမှာတီးတန့်ခလုတ်ကလေးရင်းနေကလုတ်ပြီးရတယ်ပန်ကားတွေအစားအကုန်သုံးလို့ရပါဘောနော်အနောက်ခုံအတွက်လည်းအနောက်တော့ပန်ကားရှိတယ်ဒါကကြတော့ဒီအရှိရဒက်စ်ပုတ်ကိုပေါ့နော်ဖွင့်ဖို့အတွက်ဒါခလုတ်ကလေးပါဟုတ်
လက်စပုတ်ဖွင့်တဲ့ဟာဒီကောင်ဆွဲလိုက်အောင်မှာဆွဲလိုက်တာနဲ့အရှိမဖွင့်မှာဒါဆိုလို့ရှိရင်ဒါလက်စပုတ်ဖွင့်သွားပြီပေါ့နော်ဒါကားတွေပုံစံအတိုင်းလေးပဲကျွန်တော်လုပ်ပေးထားတယ်ပဲလုပ်ပြီးမှဒါတော့တောင်းတယ်ပေါ့နော်ဒီချိန်မှာတော့ဒါဘာမှမရှိဘူးတော့ဒီမှာကကျွန်တော်နောက်ထပ်ဘက်ထရီတစ်လုံးထပ်ထန်ဖို့ပေါ့နော်လက်ရှိဘက်ထရီအားကြတော့ကျွန်တော်တို့ဒီ 20AH ပေါ့နော် 20AH နဲ့သုံးထားတယ်ဘိုး60နဲ့သုံးထားတယ်ဒီကောင်ကတော့ -10 လောက်အထိတော့သွားလို့ရတယ်ဟုတ်ဒီအရှိမထပ်ထိုင်မဲ့ခါဆိုလို့ရှိရင် तू က 110AH ပေါ့နော် 110AH နဲ့ဆိုလို့ရှိရင်တော့ဒီထက်ပိုပြီးတော့မိုင်ပိုများသွားပြီပေါ့နော်ပိုများသွားလို့ရအောင်လို့ဒါအရှိမဒါကျူးတွေကြာပြီးထည့်ပေးပါတယ်ဒီအရှိချမ်းမှာထည့်ပေးပါနော်ရတယ်ဒီကနော်ကျွန်တော်မြည်လေးဒီကပါเนาะဒီကြောင်းသားကြောင်းပြန်လေးပါစေခြင်းနဲ့စိတ်ကူးလေးပါပဲဒီကကားဆက်အင်ဂျင်တွေနဲ့မောင်းတဲ့ဆိုင်ကယ်တွေအဲကြောင့်စိတ်ချဘူးဒီဘိုင်းစိတ်ချဘူးဒီဘူးဓာတ်လည်းရှိတယ်ဘိုးဓာတ်လည်းရှိတယ်အဲ့ကလေးအဲ့ဒါလေးကိုကာပယ်ရလည်းရောက်တယ်ပေါ့เนาะပြီးရင်ကျွန်တော်စီအင်ဂျင်နဲ့မောင်းမယ်ဆိုရင်တက်ချင်ဖြစ်လာရအဲ့ဒါအရာလေးနဲ့မဖြစ်အောင်ဆိုတော့ဒီဘယ်ကလေးနဲ့ဆိုရင်ကလေးကြောင်းသားကြောင်းပြန်လေးနဲ့တင့်တော်တယ်ပုံရမှုနဲ့တက်တာအဲ့ဒါဖြစ်တယ်ပုံရမှုရတော့80 90ဝန်းကျင်လောက်ပေါ့အဲကျွန်တော်တို့ဒီအခုဘယ်ဒီကားလေးတွေနေ့စဉ်ကားလေးတွေကိုပေါ့နော်ဒီတော်တော်များအဖြစ်လဲတက်စီစီစားမှုမရှိတဲ့အတွက်ဘာလို့ကိုကြောင်းတက်တာတက်တာတော့ဒီကျွန်တော်တို့ဒီကြောင်းသားကြောင်းမှုရင်ကိုမြို့ပေါ်မှာတက်လက်လန်းလေးကားရုံပါပေါ့နော်သွားလာခွင့်ရဖို့အင်ဂျင်လေးပြီးရင်လေကိုကောင်းမယ်ကျန်ပြီးတပါးအားလေးတို့စဉ်းစားပါ